အားလုံးပဲမင်္ဂလာပါရှင့်ဒါရုသမီးတို့ကတော့ပဲခူးဖယ်ရယ်စကူးမှာပညာသင်ကြားနေတဲ့ Grade 9 Class 1မြန်မာ Project Group 4မှာကျောင်းသားကျောင်းသူတွေပဲဖြစ်ပါတယ်ရှင်ဒါရုသမီးတို့ယခုပြောပြသွားမယ့်အကြောင်းလေးကတော့မြတ်စွာဘုရားရှင်ဘုရားလောင်းမဟောတရားသူခမေဖြစ်စဉ်ကစီရင်ခဲ့တဲ့တာတရားစီရင်ခံကြောင်းပဲဖြစ်ပါတယ်ရှင်အဆုံးထိကြည့်ရှုနားဆင်ပေးကြပါအောင်ရှင်တနေ့သောအခါအမျိုးသမီးတစ်ယောက်သည်သူ၏သားငယ်ကိုပိုက်ချပြီးရီချိုးဖို့အတွက်မဟောတရားသူခမေစီရင်ထားတဲ့ရေခံကိုလာခဲ့ပါတယ်ရှင်ထိုမျိုးသမီးဟာသားငယ်ကိုရေရင်ချိုးပေးပြီးမိမိရေချိုးရန်သားငယ်ကိုအဝတ်ပေါ်သို့တိတ်ထားခဲ့တဲ့ရှင်ထိုအခါဘလူးမတကောင်သည်ကလေးကိုမြင်သောအခါစားကျင်စိတ်ဖြစ်လာသောကြောင့်မိမအသွင်ဖန်ဆင်း၍ရေချိုးနေသောအမျိုးသမီးထံချဉ်ကပ်ပြီးဤသို့ဆိုတဲ့ကွယ်အိုးဤသူငယ်လေးဟာချစ်ဖွဲ့တနာဖွဲ့စီလာတဲ့ကွယ်ဤကလေးဟာအဆွေမရဲ့သားလားကွယ်ဟုတ်ပါတယ်အဆွေမဤကလေးဟာကျွန်တော်ရဲ့ကလေးပါကလေးလေးကချစ်စရာလေးကွယ်ကျွန်တော်ကလေးကိုနှုတ်တိုက်ဆံပြရစီနော်အတင်ခွင့်ပြုနိုင်ပါသလားမိခင်အမျိုးသမီးလည်းကလေးကိုချစ်လို့သဘောရိုးနဲ့ခွင့်တောင်းနေတယ်မိခွင့်ပြုလိုက်ပါတဲ့ကွယ်ထို့ခါမှာတော့ဘလူးမဟာကလေးငယ်ကိုနှုတ်တိုက်ချင်အောင်ဆောင်ပြီးယူဆောင်ပြေးလေတော့တဲ့မိခင်အမျိုးသမီးလည်းရေချိုးရာကနေထပြီးဘလူးမကိုဆွဲကအိုးတင်ကကလေးကိုဘယ်ကိုယူပြေးမလို့လဲဒီမှာအဆွေမဘမတင်ကလေးစီလို့လဲဤကလေးကကျွန်တော်ရဲ့ကလေးပဲတင်ကလေးမဟုတ်ဘူးကျွန်တော်ကလေးကိုပိုက်ပြီးလိုရခီးကိုတွားနေတာမိခင်အမျိုးသမီးနဲ့ဘလူးမလည်းသူ့ကလေးကကလေးနဲ့ပဲညှင်းခုန်လာကြရင်းနဲ့ဖခင်လောင်းမဟုတ်တထာသူ့ကမိန်တို့ကစားနေကြတဲ့ဆေးတကားဝါသို့ရောက်လာတဲ့ရှင်မဟုတ်တထာကလည်းမိမကြီးနဲ့ရောက်ညှင်းခုန်နေတာကိုတွေ့သဖြင့်သူ့ဘွားဘက်တော်တငယ်ချင်းများကိုဤသို့မေးတဲ့ကွယ်အရှင်ဒိုးစီရဲ့တကားဝတ်မှာအမျိုးသမီးနှစ်ယောက်ပါအတွက်ကြောင့်စကားများနေကြတယ်လေကွကျွန်တော်တို့မစည်းကြောင်းမှာရှင့်တာကဲကဲတွား၍ထိုအမျိုးသမီးနှစ်ယောက်ကိုခေါ်ဆောင်လော့မဟုတ်တထာသူခမိန်သည်ထိုအမျိုးသမီးနှစ်ယောက်ရောက်လာလျင်အချင်းမရသည့်အကြောင်းရင်းကိုမေးလေတော့တဲ့ကွယ်ရင်တို့မိသည်အတွက်ကြောင့်ခိုင်ရင်ဖြစ်ပေါ်နေကြတယ်လေကွကျွန်တော်ကိုပြောပြပါအရှင်သာကျွန်တော်ဟာတားငယ်ကိုပိုက်ချင်လေရဲ့အလိုလျောက်ခရီးသွားနေတာပါဒါကိုအီမေးမကကျွန်ုပ်ကိုမသိကြွမ်းပဲသူ့သားကိုယူပါတယ်ဆိုပြီးကျွန်ုပ်ကိုဆွဆွဲနေကြမှာအရှင်သာ။အိုးမဟုတ်ကြောင်းမှာအရှင်သာ။ဤကလေးဟာကျွန်ုပ်ရဲ့ကလေးပါ။အင်းအီမေးမတိမျက်တောင်လက်မကန်မျက်တောင်လဲနေတယ်ရဲလဲရဲရင်ပြည်တယ်။ဒါကြောင့်ဒီမေးမဟာလူသားစစ်တော့မဖြစ်နိုင်ဒီမေးမတာလည်းကလေးရှင်ရဲ့အမေးဖြစ်နိုင်တယ်။မဟုတ်တရာဒီဘသူကကလေးမေဆိုတာကိုသိပေမဲ့လူများသိစီရင်ဖော်ထုတ်ဖို့ဆုံးဖြတ်လိုက်တာပေါ့ကွယ်။ကဲအလုံးပဲတင်တို့ကိုနှုတ်ဆုံးဖြတ်ပေးမယ်တင်တို့ချုပ်ဆုံးပြတာကိုနားခံပြီမလားနားခံပါမည်အရှင်သာထိုအခါမဟုတ်တာလဲမြေပေါ်မှာစီတိုင်း၍ကလေးငယ်ကိုစီးပေါ်မှာထားကဘလူးမကိုကလေးငယ်ကြီးလက်တို့၌မိခင်ကိုကလေးငယ်ကြီးခြေတို့၌ကင်စီပြီးတော့ကလေးကိုလူခံလေးတဲ့ကွယ်ကဲတင်တို့ကလေးကိုလူကြလောကလေးလူနိုင်တူအားကလေးစဉ်ဖြစ်စေထိုအခါမှာမိမနှစ်ယောက်လည်းဖခင်လောင်ပြောတဲ့အတိုင်းလှူကြတာပေါ့ကွယ်။အီခါမှာတော့ကလေးဟာအလွန်ပြိုင်ဆွေးနေတဲ့အတွက်ကြောင့်လွန်စွာနာကျင်ရတော့ကြောင့်တဲထင်စွာငိုကြွေးတာပေါ့ကွယ်။မိခင်ကလည်းကလေးငွေရဲ့ငိုတဲ့ကြောင့်မိမိနှလုံးကြေကွဲတဲ့ကဲ့သို့လွန်စွာနာကျင်ရတော့ကြောင့်ကလေးနာကျင်မှုကိုမကြည့်ရတဲ့အတွက်ကလေးချောင်လေးကိုလှုပ်ပေးလိုက်ကညှိုးငယ်စွာရဲ့နေလေတဲ့ကွယ်။အိုးငါသားလေးနာကျင်နေပြီ။အမေမကြည့်ရနိုင်ပါဘူးသားရဲ့။အမေရင်တွေကွဲရပါတော့မယ်။မိခင်ကငိုကြွေးနေပြီပဲဘလူးမကတော့ကလေးကိုရတဲ့အတွက်လွန်စွာပြောနေတာပေါ့ကွယ်ထိုခါမဟုတ်တဲ့အတိပြိတ္တအပေါင်းကိုဤသို့မိကိုမေးလေတဲ့အရှင်တို့ကလေးကိုမိခင်အရင်နဲ့တခြားမိမဘသူကပူရှေ့၍ဘသူကပုံညာတာလဲဆိုတာတင်းတို့စဉ်းစားကြည့်ပါဦးမိခင်အရင်ကတည်းကကိုသားသမီးကိုလွန်လပ်ချစ်ခင်ကြပါရှင်အရှင်သာဒါဆိုဤမိမနှစ်ယောက်မှာကလေးကိုလူနိုင်သူကမိခင်လားမလူနိုင်ဘဲမှန်နေသူကမိခင်လားကလေးနာကျင်မှုခံနိုင်မရှိဘဲလူလူလိုက်တဲ့မိမသာနေကလေးမိခင်ဖြစ်သည်ကျွန်တော်ထင်ပါရှင်သာအရှင်သာအရှင်တို့ကလေးခိုးယူသောမိမကိုသိကြသလားကျွန်တော်တို့မသိကြောင်းမှာရှင်သာအရှင်သာဤမိမဟာဘလူးမပင်ဘယ်ရာကြောင့်ဘလူးမမှာရှင်သာသိရတာသိပါတယ်လေတင်တို့ဤမိမကိုကြည့်ရှုကြလော့မျက်တောင်လည်းမခံမျက်တောင်လည်းနီးကလေးပေါ်တနာရတာရှင်လည်းမရှိဒါကြောင့်ဤမိမသည်ဘလူးမပြက်ချောင်းတီးရပါပင်ထို့နောက်မဟုတ်တာလေအတင်းဘသူလဲဆိုတော့ကျွန်ုပ်ကိုအမှတ်တိုင်းဝခံ
ဝန်ခံပါမယ်အစ်င့်သားကျွန်ုပ်ဘလူးမာပါအတင်းဘလူးမာအတင်းမိတီအတွက်ကြောင့်ခလေးကိုခိုးယူရတယ်လေဤခလေးကိုမြင်၍စားချင်းတော်စိတ်ဖြစ်လာတော့ကြောင့်ခိုးယူမိချင်းဖြစ်ပါတယ်အစ်င့်သားအတင်းဘလူးမာတင်ဟာချစ်တန်တရားအလျောင်းသူ့အသက်ကိုတက်စင်စသည်မကောင်းမှုတွေကိုပြုလုပ်ခြင်းမူမိတော့ကြောင်းယခုဘဝမှာဘလူးမအပြည့်ဝကြီးစံ့နေရတာပဲဒါတောင်မှအတိတရားလည်းမရှိအကြောင်းလန့်ခြင်းလည်းမရှိပဲမကောင်းမှုကိုထပ်၍ပြုပြန်သည်တင်ဒီလိုအမားမျိုးနောက်တော့မှမပြုမိပါစေနဲ့ကျွန်ုပ်မှားပါတယ်အစ်င့်သားနောက်နောက်မပြုတော့ပါဘူးမဟုတ်တာလေဘလူးမကိုနောက်ထပ်ဤသို့မပြုဖို့နဲ့ငါးပါးတည်လားထိန်ထိန်ဖို့ပြောဆိုပြီးပြန်လှုပ်လိုက်တယ်မိခင်မိမကြီးလည်းမဟောဒရာသူခမေကိုလွန်စွာကျေးဇူးတင်နေပါတော့တယ်ကျေးဇူးကြီးလာပါတယ်အရှင်သားကျွန်ုပ်ရဲ့ကလေးမှာအကျွန်ုပ်ပေးတဲ့အသက်မရှိတော့ပါဘူးအရှင်သားပေးတဲ့အသက်သာရှိပါတော့တယ်အရှင်သားအာယုကပတ်လုံးတတ်တော်ရှိပါစေမိခင်မိမကြီးလည်းမဟောဒရာသူခမေကိုကျေးဇူးတင်ပြီးအိမ်သို့ပြန်သွားပါတယ်ထိုချင်းရကိုမြင်တဲ့အမတ်ကမင်းကြီးတန်းရှောက်လာပြန်တာပေါ့ဝိရိဟာရမင်းကြီးလည်းတေနကမကြီးနဲ့တိုင်မပြန်တာပေါ့တေနကမကြီးကဒီလောက်တင်မာတဲ့အမှုလေးကိုဆုံးဖြတ်နိုင်ုံနဲ့ဒုက္ခမင်းမခံနိုင်ကြပါဘူးအရှင်မင်းကြီးဒီလိုနဲ့ပဲမင်းကြီးကအမတ်ထံထပ်မဆောင်ကြည့်ဖို့စိတ်ခိုင်းလိုက်ပါတည်းကွယ်ယခုလိုတအားတို့မျိုး project လေးကိုအဆုံးထိကြည့်ရှုပေးကြတော့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်အမားလေးများရှိခဲ့ပြီဖြစ်ရင်ခွလွတ်ပေးကြပါရဲ့မြစ်တာရက်ခံအပ်ပါတယ်ရှင်